ကောင်းတဲ့စကင်ကဲတစ်ခုရောက်ရှိလာတာပေါ့ကအရင်ပဲဝမ်းစားရဲအချိန်ကုန်လဲတတ်တာစေတယ်ဒီခရင်တစ်ခုနဲ့အာနီတင်လေးမျိုးလုံးအောင်ရမှာဆိုတော့ရမင်းတို့ဒီဘက်လိုက်ဖ်စတိုင်နဲ့တော့ကွတ်တီဖြစ်တယ်လို့ထင်တယ်ကျွန်တော်အသက်ကြီးနေပြီဆိုတော့အဲ့ဒီအီသန်ရဲ့ယူကိုတော့အဲ့ဒါပူးစိတ်ဝင်တယ်ဆိုတော့လိုတတ်ကြီးပဲဝင်နေအစဉ်ပြေဒီလေးမျိုးစလုံးတစ်ခါဒီခရင်ထဲမှာပါတ
TJ 你手分哪吧 ？Equivalent。最近都是有 teenager 的那种五十的头发吧。ကိုရရနိုင်ငံမှာထုတ်လုပ်ပြီးတော့ဒီပြန်ပြူရောင်းချရဲ့အတွက်ယုံကြည်မှုပိုင်းရောပြီးတော့တော်တော်လေးလဲကောင်းမယ်လို့လည်းကျွန်တော်မြင်ပါတယ်။ဒီကတော့မြန်မာနိုင်ငံရဲ့ရှားဒီမှုနဲ့ကန့်ညီအောင်ကျွန်တော်တို့အေးတယ်ဆိုတော့ဒါလေးကြောင့်ထုတ်ထားတယ်ပေါ့။sensitive ဖြစ်ပြီးတော့ဒီလိုအသားရေခြောက်တဲ့အတွက်ဒီ equivalence ကလည်းအဓိကရေတက်ကိုဖြည့်ပေးတာဖြစ်တဲ့အတွက်ယမင်းနဲ့တော့အသင့်တော်ဆုံးဖြစ်မယ်လို့ထင်တယ်။ဒါပဲဆိုရောက်ကြလေးကတော့တော် skin care ဆိုတိတ်မလိမ့်စင်တာလို့ပဲရလိမ့်ရမယ်မသိရဘူး။သူတို့လည်းပြင်းတယ်။ဒီတည်းကနေရွေးချယ်လို့ရရပေါ့နော်။အကုန်လုံးကလုံများကြတယ်ဆိုတော့ဒီအချိန်ကုန်လည်းတက်တာစေတယ်။ဒီ cream တစ်ခုနဲ့အာနိသင်လေးမျိုးလုံးအောင်ရမှာဆိုတော့ဟိုဘယ်လိုပြောရမလဲ။ယမင်းတို့ဒီဘက် life sign နဲ့တော့ quality ဖြစ်တယ်ဆိုတော့ထင်တယ်။ကျွန်တော်အသက်ကြီးနေပြီဆိုတော့အဲ့ Ethan and Youth ကိုတော့အဲ့ဒါပူစိတ်မှာဟုတ်သူတို့လောတက်ကြီးပဲဥရင်းနဲ့အဆင်ပြေကိုကြီးကိုကြီး40တန်းနေတော့စီမြက်အရန်သဘောကျတဲ့အချက်ကမြက်ကလည်းအဲ့လို skin care steps တွေအများကြီးလုပ်ရတာပြင်းနေသူဆိုတော့အဲ့မှာသူက all in one ပေါ့နော်ဒီ၄မျိုးစလုံးသက်ခိုင်းဒီ cream နဲ့မှပါရဲဆိုတော့မြက်ကအဲ့အချက်ကိုအရန်လဲသဘောကျရဲစားပြီးတော့နှစ်ပေါင်း100 200တိုင်တဲ့အထိကိုတောက်လျှောက်အဲ့လိုအောင်မြင်ကြောကြတော့ဒါကျွန်တော်တို့ဟို cosmetic skin care brand လေးဖြစ်ပါသေးတယ်လို့ကျွန်တော်တို့မြင်လဲပါတယ်တော်တော်လေးလဲစုံနေပေါ့နော်ပြီးတော့၄ခုလုံးက4 in 1ဖြစ်နေရဲ့အဲပြီးတော့ထိတ်ထိတ်လေးဆိုခုနကပါ equivalent တိုက်တယ်တော့အဲ့ဒါမျိုး teenager တွေလူငယ်တော့ဘာစပီးထုတ်တာပေါ့နော်အဲ့တော့ထိတ်ထိတ်လေးအရင်စုံနေရဲ့အဓိက4 in 1ဆိုတော့ step ပြင်းများရင်းလေးစံနေလို့ထိတ်ထိတ်အတွက်အဆင်ပြေတာပေါ့ဒါအခုမှစပါမယ်လေဂျနီကတော့ယုံကြည်ပါတယ်အများကြီးအောင်မြင်မယ်လို့လည်းထင်တယ်အမကိုရိုင်ကလည်းဒီ skin care ဘိုင်းကိုတစ်ချက် research လုပ်ထားပြီးထုတ်ထားတဲ့အတွက်ကြောင့်အားရအောင်မြင်မယ်လို့ထင်ပါတယ်အများကြီးလည်းအောင်မြင်ပါစေ
product dia tu a korea ya base kan pio korea နိုင်ငံမှာထုတ်လုပ်ပြီးတော့ဒီပြန်ပြောင်းချရဲ့အတွက်ယုံကြည်မှုပိုင်းရောပြီးတော့တော်တော်လေးလဲကောင်းမယ်လို့လဲကျွန်တော်မြင်ပါတယ်ခင်ဗျာ packaging လဲကောင်းသလိုအဆင့်တစ်ခုလဲရှိရယ်ပြီးတော့တကယ်တမ်းစောနာကျွန်တော်တို့ဟိုရှင်းပြရတဲ့အချိန်မှာလဲပါဝင်တဲ့ ingredient တွေအစစိတ်ချယုံကြည်စွာနဲ့တုံးလို့ရရပါဘောနော်အဲ့တော့ကိုကိုရင်တကယ်ကိုတုံးကြည့်တကယ်ကိုလှုပ်ကြည့်ပြီးတော့မှတကယ်ကြိုက်တော့မှသူတို့တွေဆိုလဲအခုဒီထဲမှာပါတဲ့၄မျိုးထဲမှာမှအမတကယ်ကိုတုံးပြီးတော့တကယ်ကို effect ခံစားရတာကဒီ eternal youth ရဲ့ပြီးလို့ရှင် aqua balance ရဲ့ဒီနှစ်ခုကိုအမလုံးဝဒါရိပ်ရိပ်ပြောရတဲ့အရေပြားချမ်းမာရေး skin ရဲ့ချမ်းမာရေးလဲဒါ view site တွေဆိုတော့အမျိုးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ point one effect ဆိုရင်တော့ကျွန်တော်တို့ layer အချိန်ကုန်သက်သာမယ်ပြီးတော့ effects တွေကိုကျွန်တော်တို့ခဏလေးအတွင်းမှာတစ်ချက်တည်းနဲ့ one step solution ဖြစ်သွားတယ်။ဘာသာကြောင့်မလို့လူတိုင်းကိုကျွန်တော်က skin care the use size တွေနဲ့သုံးစေချင်တဲ့အဆင့်ကိုထုတ်လုပ်ထားပါတယ်။